เนี่ยอารมณ์บ่ตนาอีกว่าหลอกกูแต่กว่าซะผิดตาบ่เนาะซะไปแล้วดิแท้มาหลูชื่อดิแท้มาหลูชื่อแม้ตัวเราตัวตะกาดิกုံย้ายผ่นไปวนลาจ้ะวนลาจ้ะတော့ดิแท้มาก็ကျွန်တော်တို့လင်မယားရေသူရောက်ဖရေကျွန်တော်အမျိုးသားရေရောက်ဖရေဆိုတော့ကျွန်내အပြင်ကရောက်လာတဲ့ဥစ္စာက3ယောက်4ယောက်လောက်တော့ရှိမယ်ဆောက်တော့သူတို့ကနောက်ဖေးဝင်ပုံးနေကြတာပေါ့အဲကျွန်တော်တို့ကတော့ကျွန်တော်တို့လင်မယားယောက်ကတော့ဒီကျွန်တော်တို့အိတ်တဲ့အခန်းထဲမှာပဲဝင်နေလိုက်တာပေါ့နော်တကားကိုချက်ထိုးထားလိုက်တာပေါ့အဲ့အချိန်မှာသူတို့ကဝင်လာပြီးတော့တကားတဲ့အပေါ်ကမှန်နေ ਉਹ လေတန်တက်တွေနဲ့ပြစ်တယ်ရိုက်ခွဲွားတယ်အပေါ်မှာလည်းတက်ပြီးတော့ရိုက်ပြီးတော့ဖြတ်စည်းွားတယ်ကျွန်တော်တို့လင်မယားယောက်ဒီအိတ်တဲ့အခန်းထဲကိုသူတို့ကတကားကိုလိုက်ပြီးတော့ဖြတ်တာပေါ့နော်ကံပထမတနတ်တွေနဲ့ပြစ်တယ်ပြစ်တော့မရတဲ့ခါသူရိုက်ဖွင့်တယ်ရိုက်ဖွင့်တယ်ပွင့်သွားတဲ့ခါကျတော့ကျွန်တော်တို့ကအထက်မှာမီးမှိတ်ထားတဲ့ခါကျတော့သူတို့ကကျွန်တော်တို့မမြင်ဘူးမမြင်တဲ့ခါကျတော့သူတို့ကကျွန်တော်တို့မျက်ရည်ကိုပုံကျွန်တော်တို့အိတ်တဲ့ခန်းလေးတွေကိုပြစ်ထည့်သွားပြစ်ထည့်သွားပြီးတော့ကျွန်တော်တို့လည်းဒီမီးခိုးတွေဝင်လာတဲ့ခါကျတော့ပေါ့နော်ဘလို့မှအသက်ရှူလို့မရအောင်ဘလို့မှမနေနိုင်တဲ့ခါကျကျွန်တော်မျိုးသားသူကအပြင်ကိုထွက်တယ်အမအပြင်ကိုထွက်ထွက်ချင်းမှာပဲဒီအပေါက်ကသူတို့ကနေတိတ်ပြီးတော့ပြစ်လိုက်တာပေါ့နော်အမှန်တော့ဘိုက်ပွင့်သွားတာပေါ့ကျွန်တော်ကတော့အဲ့ထဲမှာပိတ်မိနေပြီးတော့ကျွန်တော်မျိုးသားပြောတဲ့အောင်ကျွန်တော်ကချလိုက်တာပေါ့နော်ကျွန်တော်ဘိုက်ပွင့်သွားပြီပေါ့ဆရာတို့ကျွန်တော်ဘာလုပ်ပေးမှလဲကျွန်တော်ကိုတခုလုပ်ပေးပေါ့နော်ကျွန်တော်ကဆိုင်ရှင်ကျွန်တော်ကဘာမှဆန္ဒပြတဲ့လူလည်းမဟုတ်ဘူးကျွန်တော်ဆိုင်ထဲမှာကျွန်တော်နေတာအာဟိုသူတို့ကဒီကလေးတွေကိုဘာလို့ခေါ်နေဖြစ်တာကလေးတွေကသူ့ဟာသူဝင်လာကြတာဟုတ်တယ်မလားသူ့ဟာသူဝင်လာတာဟိုခေါ်နေကျွန်တော်တို့လည်းဘာမှလုပ်လို့မရဘူးအဲ့ဒါသူကမင်းလာခဲ့ဆိုပြီးတော့သူ့ကိုအဲ့လိုရိုက်သေးတယ်ထင်တာပေါ့နော်အဲ့မှာသူကျွန်တော်ကတော့အတန်ပဲကြားနေကျွန်တော်လည်းအထဲမှာပိတ်မိနေတဲ့အခါကျတော့ဘလို့မှသူတို့ရှိနေတဲ့အခါကျဘလို့မှထွက်လို့အဆင်မပြေဘူးအဲ့ဒါကျွန်တော်ယောက်ျားသူတို့ကလာခဲ့ဆိုပြီးတော့ခေါ်သွားတယ်အဲ့ခေါ်သွားတဲ့အချိန်မှာကျွန်တော်လည်းဘလို့မှအထဲမှာနေလို့မရတဲ့အခါကျတော့အသက်ရှူလို့လုံးဝမရတဲ့အခါကျတော့ကျွန်တော်လည်းအပြင်ကိုထွက်လာပြီးတော့နောက်ဖေးကရေစင်ကိုပြေးပြီးတော့မျက်နှာတွေပဲတက်မျက်နှာတွေတက်ပြီးတော့ကျွန်တော်ဘလို့မှမမြင်ဘူးဆိုပြီးတော့ကျွန်တော်အဲ့ကျွန်တော်တို့ရဲ့ဒီအကြော်ခံတွေကခေါက်အောင်ခေါင်းထဲမှာကျွန်တော်ဝင်ပုန်းတာတနေတုံးပဲအဲ့အချိန်မှာသူတို့ကကျွန်တော်ယောက်ျားကိုခေါ်သွားပြီးတဲ့အချိန်မှာသူကျမအေကားတွေပါတယ်သူရောက်လာအတန်တော့ချလိုက်တယ်အဲ့အချိန်သူခေါ်သွားကြပါတော့အဲ့အချိန်မှာသူတို့ကဒီထက်မှာကိုတက်ချပြီးတော့နေကြတာဒီအချိန်မှာတောက်တယ်စားတယ်ရိုက်ခွဲတယ်အဲ့မှာအန်ဆွဲတွေဖွင့်တယ်အန်ဆွဲတွေကပစံတွေယူတယ်အရက်တွေတောက်သွားတယ်ပါဆယ်တွေလည်းထုတ်သွားကြတယ်အကုန်လုံးတောက်စားသွားကြဒီထက်မှာပဲတစ်ချိန်လုံးပေါ့အဲ့ဖြစ်ချင်းအချိန်ကနေပြီးတော့ဒီထက်မှာဟွာလောက်ရှိမှာပေါ့နော်၄နိုင်ဝင်၄နိုင်ထောက်ကြည့်ရှိမယ်သူတို့ကျွန်တော်သူတို့အတန်တွေအကုန်ချားနေတာဒါပေမဲ့ကျွန်တော်လည်းမထွက်ရဲဘူးအတန်မဲနားထောင်နေတာသူတို့တွေနောက်ဖေးထဲမှာဝင်လာတယ်မိဖို့ကြောင့်လည်းဝင်လာတယ်အဲ့မှာရံပါတုတ်တွေကြံခဲ့တော့သူတို့လာပြီးတော့ရှာတယ်ဒါရှာတယ်ကျွန်တော်ကအဲ့ထက်မှာအตาလေးအောက်ထက်မှာဝင့်နေရတာသူတို့လာတာကိုမြင်ရတယ်ကျွန်တော်လည်းအတန်လည်းမထွက်ရဲဘူးလှုပ်လည်းမလှုပ်ရဲဘူးနောက်ပိုင်း9နိုင်ထိုးလာကြမှာဒီကလေးတွေကျွန်တော်ဒီအပြင်မှာစစ်ကြောင်းကလေးတွေဒီလက်ခုပ်တွေတီးတဲ့အချိန်ကျမှကျွန်တော်လည်းပြေးထွက်လာရတာကားကတော့ဗတ်မှန်နေအဲ့ရိုက်ခွဲသွားတာပေါ့နော်အဲ့မှာကားပေါ်တက်ပြီးသွားတယ်အဲ့မှာသူတို့ဒီ wifi ဆက်တွေပါရေးတယ်သူတို့ဖြုတ်ယူသွားကြတယ်စေယောဟာအချိန်တွေကတော့မင်းကဒီမနက်ကတော့ဒီခေါ်ရတဲ့ဒီကျမ်းမာရေးကခေါ်ရတဲ့ကောင်လေးကတော့ဒီမနက်လာပြောတာပေါ့နော်မင်းရတယ်ကွာသူကပေါ်ရန်ဘိုက်ကပွင့်သွားတော့အထက်ကခြေတွေပါရေးကတော့ထုတ်ပြီးသွားပြီပေါ့အကဲတုံးတွေပါရေးထုတ်ပြီးသွားပြီတဲ့ထုတ်ပြီးတော့သူတို့ကတွေးတက်အောင်ခေါ်သွားဟိုကြတော့လည်းအခုခွက်စိတ်ကန်တွေပါရေးဝင်ပြီးသွားပြီပေါ့နော်ဟိုချိန်လူနာကတော့နည်းနည်းအချိန်တွေကောင်းတယ်ပေါ့လေတတ်တာလည်းပေါ့မစိုးရင်ရဘူးလို့တော့ပြောတယ်ကိုလည်းဆိုင်ထဲမှာပြောမှဆိုရင်မနေရဘူးပေါ့နော်ကိုဆိုင်ထဲကိုမနေရဘူးဖြစ်နေတာပေါ့နှိပ်ပင်းလည်းနှိပ်ကင်းဘက်လည်းမနေရဘူးညဘက်လည်းမနေရဘူးမလုံခြုံတော့ဘူးပေါ့ကျွန်တော်တို့ကကိုယ်နဲ့ကိုယ်တော်မှနေရတာမလုံခြုံတဲ့အနေအထားမျိုးဖြစ်နေကြပြီလေအခုက